ကူတာမှုတွေပေးနေအောင်ကျိုးပန်းအားထုတ်ဖို့လိုကြတဲ့အကြောင်းကိုပြောကြားလိုပါတယ်။ယနေ့ဖေဖော်ဝါရီ12ရက်နေ့ဟာဝါကိုလံကျူကာစီနိုမာနေ့ဖြစ်ပါတယ်။ယနေ့မှာဇီဖန်မြန်မာဖာမြားနဲ့မြမပြည်သူပြည်သားများအားလုံးဒီတည်ဆင်းနိုင်သောကိုလံကျူကာစီနိုမာယောဂါမှကင်းရှင်းကြပါစေ။ဒီယောဂါကိုဖြစ်စေတဲ့အသေးတန်ကောင်းများကိုလည်းမျိုးဆက်တဲ့လူငယ်တွေအားလုံးမှာကင်းရှင်းအောင်ဝမ်းဝမ်းဆောင်ရွ
CFAM, caring for well-being.